ငလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အောင်စီအားစစ်ကြောင်းမြောက်ရီမျိုးနဲ့နီကက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်မြောက်ရီမျိုးကိုဒုတိယကာကွယ်ဦးစီးချုပ်ကိုယ်တိုင်ဦးစီးတီနိုင်ငံတော်အစ်အောင်စီအားစစ်ကြောင်းထဲမှာဒေါ်လန်ကချစ်တက်လာသည့်စစ်ကြောင်းဟာယခုအခါမြောက်ရီနယ်နီကက်လာနေကြောင်းစီးရီးသတင်းရှင်များများထံမှသိရပါတယ် ညရီမျိုးကိုထိန်းချုပ်နိုင်ရင်ချစ်တက်လာသည့်စစ်ကြောင်းဟာလမ်းဟောင်းအာရှလမ်းမကြီးနဲ့ဒေါ်လန်ကိုအတုံးပြုကစစ်ကြောင်းထိုးတိုက်ခိုက်လာခြင်းဖြစ်ပါတယ်။ညရီကိုထိန်းချုပ်နိုင်ရင်ချစ်တက်လာသည့်စစ်ကြောင်းဟာလမ်းဟောင်းအာရှလမ်းမကြီးနဲ့ဒေါ်လန်ကိုအတုံးပြုကစစ်ကြောင်းထိုးတိုက်ခိုက်လာခြင်းဖြစ်ပါတယ်။အာရှလမ်းမကြီးကနေလာတဲ့ကောင်တွေကိုဒေါ်နော်ရီကုန်ထိပိတ်ထားနို
ဲ့လေရင်နဲ့ဘုံချဲတယ်။တန်ကြန်ကကားရီနဲ့ပြစ်တဲ့ပြစ်တိုးတိုးတယ်ပေါ့ဟုရှီတန်းရောက်မြေပြင်သတင်းရှင်းမြစ်တို့ကပြောပါရယ်။မြောက်ရီမျိုးအနီးတစ်ဝိုက်ကိုဒေါ်လာရေးလက်နက်ကိုင်အင်အားစုများမှထိန်းချုပ်ထားနိုင်ခဲ့ခြင်းကြောင့်မြောက်ရီမျိုးမကြောက်အောင်ဒုတိယကာကွယ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကိုတိုင်းဦးစီးကရှမ်းတောင်အခြေစိုက်တပ်မ55မှတရင်များဖြင့်အင်အားထောင်ကျော်ချီတက်ထိုးစစ်ဆင်လာခြင်းဖြစ်ပါရယ်။ရှင်းစစ်ကြောင်းဟာအီဗီလာမစတင်ကချီတက်လာခြင်းဖြစ်ပြီးကော့ဂရိတ်မြို့ကိုအင်အားအလုံးရင်ဖြင့်ထိုးစစ်ဆင်တိုက်ခိုက်ပြီးမြို့ရင်းရှိခလာရ69တပ်ရင်းနဲ့ပူးပေါင်းနိုင်ခဲ့ပါတယ်။ဆက်လက်ပြီးကော့ဂရိတ်မြို့ကိုတင်ငန်းညီနောင်လမ်းဟောင်းကိုထိုးစစ်ဆင်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ကြားဖြူစစ်ကြောင်းနဲ့ပြင်းထန်စွာတိုက်ပွဲဖြစ်ပွားကတောင်တုံးလုံးရခိုင်ဘီဂျီရဲ့စခန်းဟောင်းအနီးမှာရပ်တန့်နေကြောင်းကြားဖြူစစ်ကြောင်းထံမှသိရပါတယ်။ဒီအောင်စရာစစ်စင်ရေးမှာပထမအကြိမ်ကျွန်တော်တို့အထိနာသွားတယ်ကျွန်တော်တို့သုံးသက်ကြည့်တော့သူတို့ကမြေပြင်ရောဝေဟင်ရောတိုက်ခိုက်တဲ့အခါကျတော့အထိခိုက်များသွားတယ်ပေါ့အဲ့ဒီတွေ့လဲကျွန်တော်တို့ပြန်ပြင်ဆင်နေတယ်ပေါ့နော်အခုလက်ရှိကျွန်တော်တို့ကပျောက်ကြားနေနဲ့ဆက်လက်လှုပ်ရှားနေတယ်ပေါ့ဟုကြောက်ဖြူစစ်ကြောင်းဒုစစ်ကြောင်းမှုဗိုလ်မှူးချုပ်ဟင်းကပြောပါတယ်ကော့ဂရိတ်မြို့ကိုစစ်ကြောင်းထိုးလာတဲ့အောင်စရာစစ်ကြောင်းဟာမြေပြင်ဝေဟင်သာမကလက်နက်ကြီးမျိုးစုံဖြင့် drone တိုက်ခိုက်မှုများအများပြားပြုလုပ်ခဲ့ပြီးယင် drone တိုက်ခိုက်မှုမှာဓာတုဘုံးသီးများပါဝင်ကြောင်းရှေ့တန်းရဲဘော်များထံမှသိရပါဗျ။စကားစဘက်ကကော့ဂရိတ်ကိုဝင်တိုးတော့အတွဲလိုက်မစ်ဆိုင်းဒုံးနဲ့ drone နေနဲ့ဘုံးကျဲတာဗျ။ drone ဘုံးကျဲတာကဓာတုဘုံးလို့ယူဆရတဲ့အရာတွေပါတယ်။ပေ20လောက်ကကျတဲ့ဘုံးသီးတွေလူကိုမထိပ်ပေမဲ့အဲ့ဒီကထွက်လာတဲ့အငွေတွေကကျွန်တော်တို့ရဲဘော်တွေမူမီတာတွေအန်နာတွေဒတိလက်တာတွေထိပါဖြစ်တဲ့တခါတော့ကဆိုရင်အယောက်30လောက်မူးမေ့တယ်လို့ဖြစ်ပြီးထိတ်သွားတာတက်သေးပြနိုင်ဖို့ဆိုရင်အဲ့ဒီဘုံသီးအကျဉ်းချံကိုယူဖို့အချိန်မရှိဘူးကိုရဲဘော်တွေအထိကိုက်ခင်အောင်ပြန်ဆုတ်လိုက်ရတယ်ဟုကြားဖြူစစ်ကြောင်းမှရဲဘော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတအူးကပြောပါရယ်အဆိုပါတိုက်ပွဲမှာကြားဖြူစစ်ကြောင်းမှ10ဦးနီးပါးသေဆုံးခဲ့ပြီးအများပြားဒဏ်ရာရရှိကစစ်ကောင်စီဘက်မှလည်းတပ်မ55လက်အောက်ခံခလာရ94တပ်ရင်းမှုအပါအဝင်အရာရှိအများပြားသေဆုံးခဲ့ကြောင်းမြေပြင်သတင်းများအရသိရပါရယ်တမ55လောက်ခန့်တပ်သား3ဦးအလင်းဝင်လာခဲ့ကြောင်းကြားဖြူစစ်ကြောင်းမှထုတ်ပြန်ထားပြီးအောင်စရာစစ်ကြောင်းမှတပ်သား10ဦးကျော်ဒေါ်လာရီပူပေါင်းတပ်ဖွဲ့ထံအလင်းဝင်ခဲ့ကြောင်းစစ်ရေးသတင်းရှင်းပြများထံမှသိရပါဗျ။အောင်စရာစစ်စင်ရေးဟာကော့ဂရိတ်ကျိုင်းစစ်ကြီးနဲ့ထော့ကော်ကိုရိုကိုစစ်ကြောင်းကြီး3ချောင်းဖြင့်အင်အား3000ကျော်ထိုးစစ်ဆင်လာခြင်းဖြစ်ပြီးဖက်အန်မော်လက်များရေတန်းဖြူစရက်တို့မှလှုပ်ရှားလာခြင်းဖြစ်ပါသည်။ရှမ်းပြည်နယ်ရခိုင်ပြည်တို့မှတိုက်ပွဲတွင်လက်နက်ချသူများထွက်ပြေးလာသူများကိုရင်းစစ်ဆင်ရေးမှစစ်ကောင်စီမှပြန်လည်အသုံးပြုထားပြီးတပ်သားအများပါပါဝင်လာကြောင်းအမည်မဖော်လိုတဲ့တပ်သားအသစ်များပါပါဝင်လာကြောင်းအမည်မဖော်လိုသူစီဗီယံစစ်သားတဦးကပြောပါရယ်မြေပြင်တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတောင်ပိုင်းတိုင်းအမတ်သုံးစစ်ဒေသမှစောရှာပေါင်းနဲ့ကော့ဘရာစစ်ကြောင်းမှဘူစောကော်ရိုကိုဆက်သွယ်မေးမြန်းရာလက်တလုံးအခြေအနေရမဖြေကြားနိုင်သေးကြောင်းညွှန်းဆိုထားပါရယ်ရင်အောင်စရာစစ်စင်ကြီးချီတက်လာသည့်လမ်းကြောင်းကို KNU ဦးဆောင်မှုဖြင့်လမ်းဟောင်းမှဘိုကျော်တပ်ဦးအောင်ဘိုကျော်တပ်ဦးဆောင်သည့်38ဗျူဟာနှင့်ဘိုတာဝေါဦးဆောင်နှင့်32ဗျူဟာတို့မှခုခံစစ်ဖြင့်ပိတ်ဆို့တိုက်ခတ်ခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရန်ကုန်မန္တလေးလမ်းဟောင်းအနီးရှိစိုက်တန်းခင်ရွာကိုစစ်ကြောင်းထိုးလာတဲ့စစ်တပ်နဲ့တော်လိုင်းရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှထိခိုက်ဒေဆုံးသူများပြားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းဖြူမြို့နယ်ရန်ကုန်မန္တလေးလမ်းဟောင်းအနီးရှိစိုက်တန်းခင်ရွာမှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဒေါ်လာရီတပ်ဖွဲ့များကနှစ်ဖက်ပြန်လည်တိုက်ပွဲဖြစ်ပြီးနောက်မှာစစ်တပ်ဘက်မှထိခိုက်ဒေဆုံးသူများပြားကြောင်းဒေသရင်းစီရင်သတင်းရင်းမြစ်ကပြောဆိုပါရယ်မေလာရှိရက်နေ့ဖြူမြို့နယ်ရန်ကုန်မန္တလေးလမ်းဟောင်းအနီးရှိစိုက်တန်းခင်ရွာကိုအင်အားအလုံးရင်းဖြင့်စစ်ကြောင်းထိုးဝင်ရောက်လာသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုဒေါ်လာရီတပ်ဖွဲ့များကအနီးကပ်ဝင်ရောက်ပစ်ခတ်တိုက်ခိုက်ရာတိုက်ပွဲ၄နာရီကျော်ကြာဖြစ်ပွားခဲ့ပြီးစစ်တပ်ဘက်မှ16ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများပြားကြောင်းသိရပါရယ်
အစိုးရစိုက်တန်းခင်ရွာမှာဒေါ်လာရီတပ်ဖွဲ့များကငားရကြတက်ဆွဲခဲ့ပြီးအကျန်းဖက်စစ်တပ်ကမေလာရှိရနေ့မှာအင်အား200ကျော်ဖြင့်စစ်ကြောင်း3000ခွဲကဂျေးရွာကိုဝင်ရောက်စီးနင်းခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ကျွန်တော်တို့စိုက်တန်းခင်ရွာမှာတပ်ထိုင်လိုက်တော့သူကစစ်ကြောင်းမထိုးသေးဘူး။ဒရုန်းနဲ့လာကြေးလာရှိတယ်လက်နက်ကြီးတွေကတော့နေတိုင်းထူတာပေါ့။စတက်တဲ့နေတွေကလက်နက်ကြီးတွေအ
ကျွန်တော်တို့ဘက်ကမတက်ဘူးဒါပေမဲ့ကျွန်တော်တို့ဘက်ကဝိုက်ပြီးလာတော့ကျွန်တော်တို့ကအနောက်ကနေပြန်ထွက်လို့အပေါက်တစ်ပေါက်ပဲရှိတယ်။ပြီးပန်းတဲ့အခြေအကြောင်တော့သူတို့ရှိတယ်ကျွန်တော်ရှိတာတည်ရတဲ့တမင်ထိုးတာစစ်ကြောင်း၃ချောင်းလာပြီးတော့၂ချောင်းကဝင်ထိုးတာပေါ့သူတို့တိုးလာတော့မပြစ်ဖဲနဲ့မနဲ့ခုနှစ်နိုင်လောက်မှခွာပြီးလိုက်တယ်အနောက်ဘက်ကိုနည်းနည်းခွာပြီးလိုက်တာပေါ့ပ
ဒေသရင်းစည်ရေးသတင်းရှင်မြစ်ကပြောပါရယ်လက်ရှိချိန်တွင်အကြမ်းဖက်စစ်တပ်ကစိုက်တန်းခင်ရွာတွေမှာရှိနေပြီးတွန်လိုက်ရေးတပ်ဖွဲ့များလည်းခြေရွာအနီးနားရှိနေသောကြောင့်တိုက်ပွဲများထပ်မံဖြစ်ပွားနိုင်ကစစ်ရေးတပ်မှလည်းရှိကြောင်းသိရှိရပါရယ် မြစ်ကြီးနားမြို့ဗလာမင်းထင်တရာအနီမှာကရိုင်နဲ့စစ်ကောင်စီတပ်များတိုက်ပွဲဖြစ်ပွားတဲ့တရင်ကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်ဗလာမင်းထင်တရာအနီမှာမနေ့ကမွန်လွယ်ပိုင်းမှာကရိုင်နဲ့စစ်ကောင်စီတပ်များတိုက်ပွဲဖြစ်ပွားကြောင်းဒေသခံပြည်သူများကပြောဆိုကြပါရယ်။မေလ၉ရက်မွန်လွယ်၂နာရီကြာအချိန်မြစ်ကြီးနားမြို့ဗလာမင်းထင်တရာအနီမှာကရိုင်တပ်များနဲ့စစ်ကောင်စီတပ
ရှိရပါတယ်။လက်နက်ကြီးလက်နက်ငယ်တွေအတန်းဆုံနေတော့ကြားရတယ်။မိခိုးတွေလည်းမြင်နေရတယ်။တိုက်ပွဲကတော့ပြင်းထန်ပုံရတယ်။လောလောဆယ်မှာတော့အဲ့ဒီဘက်ကိုကားတွေအသွာလာခဏရှာနေတဲ့အခုတော့အတန်းပြန်တိတ်သွားပြီဟုမြစ်ကြီးနာမျိုးဒေသခံပြည်သူတအုပ်ကပြောဆိုပါတယ်။ မြစ်ကြီးနာမျိုးဗလာမင်းထင်တရာအနီမှာမနေ့ကမွန်လွဲပိုင်းမှာခရိုင်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့တာလို့သိရှိရပါတယ်။စစ်ကောင်စီတပ်ရဲနဲ့ဌာနဆိုင်ရာများကဗလာမင်းထင်တရာအနီမှာဂိတ်ချ၍စစ်ဆေးမှုတွေလှုပ်ဆောင်လေ့ရှိပြီးလက်ရှိတိုက်ပွဲဖြစ်ပွားနေခြင်းမှာစစ်ကောင်စီဂိတ်စကန်ကိုဝင်ရောက်တိုက်ခတ်ခြင်းဖြစ်ကြောင်းမြစ်ကြီးနာမှာမြစ်ကြီးနာဘက်မှစစ
ကျွန်တော်တို့ရဲ့ဒေသကြီးတွေကိုလည်းဒီလိုပဲဖြစ်နေတာကိုသိရှိရပါတယ်။လက်နက်ကြီးလက်နက်ငယ်တန်းတွေအတန်းကိုစုံနေတာပါပဲ။မိခိုးတွေလည်းမြင်နေရတယ်။တိုက်ပွဲကတော့ပြင်းထန်ပုံရတယ်လောလောဆယ်တော့အဲ့ဒီဘက်ကကားတွေအသွားလာရှာနေတဲ့